စေတောက်ယုံနဲ့ပျောက်သွားတဲ့ယောဂါမဟုတ်ဘူးเนาะတစ်ချက်ကတော့ဒီစီးကျူကဒီလူနာနဲ့တသက်လုံးရှိနေမှာပဲ life long ပေါ့เนาะ life long တသက်လုံးသူနဲ့ရှိမဲ့ယောဂါဒီဒီလူနာကဒါလင်အမြဲတမ်းသူနဲ့ပို့ပြီးနှိစက်ပါကာကွယ်ထင်းသိမ်းရေးမှာအရေးကြီးဆုံးအချက်ကစားတောက်ခြင်းပေါ့စားတောက်နော်ဒိုင်ယက်ပေါ့နော်အဲဒါတွေကလူနာကိုယ်တိုင်ဒီစားတောက်ကကျန်းမာတော့စားတောက်နေထိုင်မှုကိုမလုပ်ပေးနိုင်ဘူးဆိုလို့ရှိရင်အောင်မြင်မှာမဟုတ်ပါဘူးအဲဒီအသိပညာတွေကိုလူနာတွေသိဖို့လိုတယ်အဲလူနာဒုတိယအချက်ကတော့ကိုယ်လက်လှုပ်ရှားခြင်းပေါ့နော်လူနာကကိုယ်လက်လှုပ်ရှားမှုသူကိုယ်တိုင်သိမယ်သူကိုယ်တိုင်လုပ်နိုင်မယ်ဆိုလို့ရှိရင်ဒါအမြဲတမ်းเนาะဒီတသက်ဒါအတွက်သူ့ရဲ့เนาะဒါလှုပ်ဆောင်ရမယ့်ဟာဒါလူနာရဲ့ခန်းကန်တာဒါကြောင့်အရန်အရေးကြီးတယ်အဲဒါတွေမကဘူးပေါ့เนาะဒါကျမတို့စီးချိုဆိုတာကအခြားယောဂာနဲ့မတူဘူးပေါ့เนาะဝေဒနာကိုကြည့်ပြီးကုရတာလည်းမဟုတ်ဘူးကျမတို့ကသွေးချိုဆိုတဲ့ဓာတ်သဘောကြီးကိုကျမတို့ကြည့်ရတာဆိုတော့ဒီဓာတ်သဘောမှာအဲဒါကမြင်ရအောင်ကျမတို့เนาะထိမ့်သိမ့်နေဆိုဒီမြင်အောင်ဒီသွေးချိုကိုပဲကုနေရတော့သွေးချိုကြီးကိုကျမတို့မစစ်ကြည့်မရဘူးပေါ့နော်ဘလောက်ရှိလဲဆိုတာမြင်တွေ့နိုင်အောင်ဒါလူနာရဲ့ကိုယ်တိုင်ကစစ်ဆေးနေဖို့လိုတယ်ဒါလူနာမပါရင်မပြီးပေါ့နော်ဒါလူနာကိုယ်တိုင်လုံနေရမှာပေါ့နော်ဒါဒီဟာတွေအပြင်သူကအကြမ်းမာရေးကိုသူဂယူးဆိုင်ရမယ်နော်ဘလို့ check up လုပ်ရမလဲဒါတွေအကုန်လုံးလဲဒါလူနာပဲပေါ့နော်ဒါတွေအကုန်လုံးလုံနိုင်ဖို့နော်ဆိုရင်ဒါလူနာအရေးကြီးဆုံးကျမနော်ပြောလို့ပါတယ်